မကုမကုရတော့ပေါ့မကုမကုနဲ့ channel ကနေဝါပဲဖြစ်ပါတယ်ဒီ channel လေးမှာတော့နေဝါရဲ့ကိုရီးယားနေ့စဉ်ဘွားနဲ့ကိုရီးယားမှာရန်နာမည်ကြီးရဲ့အစားအစာတွေအကြောင်းကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ဒီနေ့မှာတော့ကိုရီးယားမှာရန်နာမည်ကြီးရဲ့ spaghetti ကိုလုပ်စားပြမှာပဲဖြစ်ပါတယ် let's go spaghetti လုပ်စားမှာပဲဖြစ်ပါတယ်ပထမဆုံးရေကိုကွက်လာအောင်လုပ်ပါမယ်ဒါထုံးစံတိုင်းပဲဒီထဲမှာစီပါမယ်ရချက်6လေးတွေပါမယ်ပြီးရင်အနှစ်ထုတ်ပါမယ်ပြီးရင်ခောက်ဆဲပါမယ်ဒါကိုပြုတ်ပါမယ်တီးရွက်ချောင်းလေးထည့်ပါမယ်5မိနစ်ပြောရမှာပဲဖြစ်ပါတယ်အဲ့ဒါဒီဆိုရင်ရေတုံးပါမယ်ရေအနည်းငယ်ချန်ထားလိုက်ပါမယ်ဒီနေ့ငယ်တက်ရှိနေရလေးကိုမီးအချိန်တင်းတင်းလေးဖွင့်ပြီးတော့ထည့်တရပါမယ်ပြီးရင်ဒီအနှစ်ထုတ်လေးကိုထည့်ရမယ်ပြီးရင်ပေါ်ကနေစီလေးထည့်ပါမယ်မီးဖွင့်ထားမှာဖြစ်ပါတယ်ပြီးရင်တမသွားအောင်မှွေလိုက်မယ်ပုံမှန်ဆိုလို့ရှိရင်မီးမဖွင့်ဘူးလေဒါပေမဲ့ဒီတစ်ခါကျတော့ရေလေးနည်းနည်းချန်ပြီးတော့မီးဖွင့်ပြီးတော့ပြုတ်စားကြည့်ရတာဘယ်လိုလာမလဲဆိုတာကိုလုပ်ကြည့်မှာဖြစ်ပါတယ်မဲ့ကြည့်တယ် spaghetti ဆောင်းလာလောက်ပြလိုက်တယ်သူစကြည့်မယ်ဘလို့ရတာလဲပေါ့နော်ဒါတကယ်လို့မှပထမဆုံးအကျဉ်းစားဖို့တာပဲဖြစ်ပါတယ်စကြည့်ရပဲဖြစ်ပါတယ်စားမယ်맛있어요? 네 맛있어요အရေးချမ်းပြီးတော့အရေးလေးချမ်းပြီးစားတာပိုရတာရှိရတို့ဒီလိုမျိုးအရေးမပါဘဲနဲ့အထောက်တိုက်ကြီးအမုံနဲ့ရတဲ့စားလို့ရှိရင်အရေးချမ်းပြီးတော့မှမီးဖွင့်ပြီးတော့ဒီအမုံထည့်ပြီးတော့ပြုတ်ပြီးတော့စားတာပိုရတာရှိပါတယ်အောင်ပါ